ရှင်ပြန်ထမြောက်သောယေရှုသည်ကျွန်တော်အားကြီးမားသောလုပ်ပိုက်ခွင့်တစ်ခုကိုပေးခဲ့ပါတယ်ရှင်မာသဲခရစ်ဝင်ခန်းကျင်28အပိုင်းငယ်18ကနေ20ယေရှုသည်အနှစ်အပါတို့ချင်းတော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်းမိကြီးဘုံ၌၎င်းစီရင်ပိုင်သောအခွင့်တစ်ခုရှိသည်များတို့ကိုငါခံရပြီတင်းတို့သွား၍လူမျိုးတကာတို့ကိုငါသည်ပဲဖြစ်စီလျက်ခမေးတော်သားတော်တန်ရှင်တော်ဝိငင်တော်၏နာမ၌ဗုဒ္ဓဇံကိုပေးကြလောငါသည်တင်းတို့အားပေးသည်များသောပြည့်ညတော်တို့ကိုဆောင်းလျှောက်စီခြင်းကဆုံးမဩဝါဒပေးကြလောငါသည်လည်းကကပါကုန်းတိုင်အောင်တင်းတို့နဲ့အတူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန်တော်မူ၏ယေရှုသည်လောကကားတိုင်းမှာအသေးခံပြီးကျွန်တော်တို့၏လူသားပြဒနာအားလုံးကိုဖြေရှင်းပေးရန်ထမြောက်သောနေ့တည်သုံးရမြောက်နေ့ဖြစ်ပါတယ်။နာနေမှုစာလင်းချိန်မှာမာဂဒလမာရီနဲ့အခြားမာရီတို့သည်ယေရှု၏တင်ကြိုက်ကိုသို့တွားခဲ့ကြပါတယ်။တင်ကြိုက်ကိုအဝင်ဝသို့ရောက်ခါနေတွင်အလင်းကြီးတစ်ခုလှောက်ခါတွားခဲ့ပါတယ်။ကောင်းကင်သမန်သည်နင်းကဲ့သို့ဖြူစင်တို့အဝတ်ကိုဝတ်ဆင်ပြီးခေါင္ငင်ကနေအလင်းရောက်ရှိလာပါတယ်ပြီးတော့တင်းကျဲဝင်ပေါက်ကိုပိတ်ဆို့နေသောကျောက်တုံးကြီးကိုလိမ့်ထုတ်ကာကျောက်တုံးပေါ်တွင်ထိုင်နေပါတယ်တင်းကျဲဆောင်တမ်းများသည်ခေါင္ငင်သမန်ကိုမြင်သောအခါကျောက်တုံးထဲလန်းသွားကြပါတယ်သူခေါင္ငင်သမန်ကအမျိုးသမီးတွေကိုဒီလိုပြောခဲ့ပါတယ်မကြောက်ပါနဲ့ခင်ဗျားတို့ရှာနေတဲ့ယေရှုကငါတီးပါတယ်သူဒီအိနီးယားတွင်မရှိတော့ပါဘူးမင်းတို့မူရီအတိုင်းထားမြောက်တော်မူပြီးကောင်းကင်သမိုင်းစကားကိုကြားတဲ့မင်းမတို့ဒီအလွန်ကြောက်ရွံ့နေပါတယ်ကောင်းကင်သမိုင်းကဒီလိုဆက်ပြောပါတယ်တင်းတို့ဒီမြင်မြင်သွား၍ယေရှုဒီထားမြောက်၍ဂါလိလဲပြည်သို့အရင်ကြွားတော်မူ၏အဲ့ဒီနေရာကိုသွားရင်ယေရှုကိုတွေ့လိမ့်မယ်အလွန်ကြောက်လဲကြောက်ဝမ်းလဲတာပြီးအမျိုးသမီးများသည်တင်းကျိတ်ကိုမှထွက်သွားကာတပည့်တော်များအားသတင်းကြားရန်အလျင်အမြင်ပြီးသွားကြပါသည်။နောက်ဆုံးတွင်တပည့်တော်စစ်သည်ဘာရောဂါလိလဲပြည်သို့သွား၍ယေရှုမင်းမှခဲ့တဲ့အတိုင်းတန်လွန်တော်ပေါ်သို့တိခဲကြပါသည်။အဲ့ဒီနေရာမှာယေရှုကသူတပည့်တော်ကိုအနာဂတ်မှာသူတို့လုပ်ရမယ့်ကြီးမြတ်တဲ့အမှုအကြောင်းပြောခဲ့ပါသည်။ဘယ်လိုပြောခဲ့သလဲဆိုတော့ကောင်းကင်နဲ့မိကြီးပေါ်ရှိအခွင့်အာဏာရှိသမျှတို့ကိုငါအားအနှင်းပြီတို့ဖြစ်၍တင်းတို့ဒီသွား၍လူမျိုးတကာဤတပည့်ဖြစ်စီလျက်ခမေရောသားရောတရှိနှုတ်ဝိငင်တို့၏နာမ၌ဗုဒ္ဓဇံကိုပေးကြလောငါသည်လည်းကကပါကုန်းတိုက်အောင်တင်းတို့နဲ့အတူအစင်မပြတ်ရှိသည်ဟုတပည့်တို့ကမိန်တော်မူ၏ကျွန်တော်တို့အကျဉ်းကျွေးများသည်ရှင်ပြန်ထမြောက်သောခရစ်တော်၏ဝိညာဉ်တော်အပြင်ဖျားသခင်၏တာသမင်များဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့သူ့ကိုကိုယ်နေတာဖြစ်ပါတယ်။ကိုကိုယ်ချင်းနေကိုကိုကိုဘဟုပြုသောအတွေးများကနေဖျားသခင်၏နှုတ်ကပတ်တော်ဖြစ်သောပြောင်းလဲရအခြင်းဖြစ်ပါတယ်။ဝတ်ပြုကိုကိုယ်ချင်းတိုင်းတွင်ကပောက်ချင်းခန်းချစ်တော်ပိုင်ငယ်စင်ငါခရစ်တော်၏နာမတော်၌ကျွန်တော်တို့၏အခြင်းစဉ်နှင့်ကောင်းမှမှုများကိုချူပြရမှာဖြစ်ပါတယ်ပြီးတော့ဘုရားသခင်နှုတ်ကပတ်တော်ဒီကျွန်တော်နာတို့ရောက်လာပြီးကျွန်တော်ဤဦးနောက်ထဲတို့ဝင်ရောက်ကာကျွန်တော်ဤဝိညာဉ်ကိုအုပ်ဆူလာပါတယ်အဲဒါကြောင့်ကျွန်တော်တို့ခန္ဓာနဲ့ဝိညာဉ်ဟာအားကောင်းလာတာဖြစ်ပါတယ်ဘောပြုတ်ကိုကိုယ်တဲ့ချိန်မှာကျွန်တော်နဲ့အတူအမြဲရှိတော်မူသောခရစ်တော်ကိုဝေးကွာစီရန်နဲ့ကျွန်တော်ရဲ့အတွေးများကိုပျောက်ဆုံးသွားစီသောစာတိုင်းဥကောင်းကိုနှိပ်စက်ရမှာဖြစ်ပါတယ်။ဖျက်သခင်ဒီနာဝိညာဉ်ဖြစ်တဲ့အတွက်ဝိညာဉ်လောကတို့ကျွန်တော်တို့ဝင်ရောက်စီလိုပါတယ်။ဒါပေမဲ့လူတယောက်ဟာဘယ်တော့မှဝိညာဉ်မဖြစ်နိုင်ပါဘူး။ဖျက်သခင်သာလင်ဝိညာဉ်ဖြစ်နိုင်ပါတယ်။ဒါဆိုရင်ဝိညာဉ်တော်ဘုရားကဘယ်သူလဲ။ဖျက်သခင်နဲ့ကင်းကွာသောမူလပြဖြင့်ဝိပွားလာသောလူသားများ၏ပြဒနာအလုံးကိုဖြေရှင်းပေးရန်ကပောက်ချင်းခန်းကြီးတို့ပိုင်ငယ်စင်ငါမှာပါရှိတဲ့မိမိုင်းအမျိုးနွယ်ဖြစ်သောမေရှိယသည်ဤကွာမီကြီးတို့ရောက်ရှိလာတာဖြစ်ပါတယ်ခရစ်တော်သည်ကျွန်တော်တို့ကိုခိုးယူတတ်ဖြစ်
သောစာတိုင်းဥကောင်းကိုချူဖြတ်ပြီးသောစစ်မှန်သောရှင်မယင်ဖြစ်ပါတယ်။မူလပြည့်နဲ့မွေးဖွားလာသောလူသားအားလုံးသည်အပြည့်နဲ့တည်ခြင်းတရားဖြင့်ချီးလောင်ထားပါတယ်။တည်ခြင်းတရားသည်ကျွန်တော်တို့ကိုဖန်ဆုပ်ထားပြီးကျွန်တော်တို့ကိုအမြဲကြောက်ရွံ့စေခြင်းဖြင့်စာတိုင်း၏ဂျုံဖြစ်စေခဲ့ပါတယ်။ဒါကြောင့်နိစင်နဲ့အမြလူတွေရဲ့အလုပ်ပြဿနာရောဂါထုပစ္စည်းတွေကြောက်ရွံ့မှုစိုးရိမ်မှုစေတကြမှုစိတ်ပြအားငယ်မှုနဲ့ဒေါသတို့ကိုကြုံတွေ့နေရတာဖြစ်ပါတယ်။သို့တော်လည်းခရစ်တော်ကိုတွေ့ကြုံခံစားခဲ့သောငယ်ရွယ်သောဒါဝိဒ်သည်ရှုံးနိမ့်မှုနဲ့နာကျင်မှု၏အခက်ခဲများကြားတွင်ပင်ဝန်ခံခဲ့ပါတယ်။ဒါဝိဒ်ကဘယ်လိုပြောလဲဆိုတော့ခရစ်တော်သည်ငါ၏အတူတင်ဖြစ်တော်ကြောင့်ငါမကြောက်ရလို့ပြောပါတယ်မာနဤဦးကောင်းကိုငါငင်းဆဲတဲ့ခါတိုင်းမှာခရစ်တော်ကကျွန်တော်ကိုဆူချပီးတယ်လို့ပြောပါတယ်ကျွန်တော်တို့တွေလည်းလူတွေရဲ့စကားကိုနားထောင်ခြင်းနဲ့စာတိုင်းအတန်ကိုနားထောင်ခြင်းကိုရပ်ဆိုင်ရမှာဖြစ်ပါတယ်ကြီးမားသောပျော်ရွှင်မှုဖြင့်ခရစ်တော်ရဲ့နာမတော်ကိုခေါ်ဆိုကြပါစို့ယေရှုသည်ခရစ်တော်ဖြစ်သည်ငါတို့သည်ဖျားသခင်သားသမီးများဖြစ်သည်ပြဒနာအားလုံးပြင်းမြောက်ပြီးစာတန်ထွက်သွားပြီးတန်ရှင်တို့ဝိညာဉ်တော်နဲ့ပြေဝပြီးကဘာမီကြီးစွန့်တိုင်အောင်ဧဝံဂေလိတရားဝင်ငါရမည်ကျွန်တော်တို့ဒီတည်တည်များဖြစ်ကြလိမ့်မည်ရှမာတေခရုခန်ဂျီနာဆက်ရှိအပိုင်းငယ်ဆက်ရှိကနီနာဆေအယဆူယင်ယေရှုဒီကာရဏီတောင်ပေါ်၌လောကကားရိုက်ပေါ်တွင်အတိခံခဲ့ပြီးဒုံညမြို့နှင့်တွင်ရှင်ပင်ထားမြုပ်ခဲ့ပါသည်သွေးတပြေတော်မြတ်အားဖျားသခင်နိုင်ငံတော်မဟာမရှင်ကိုတွားဖို့ရန်စီခိုက်ခဲ့ပါတယ်ကျွန်တော်တို့အရှင်မြတ်များကိုနားလည်ပြီးပြန်လည်ကောင်းမွန်လာတော့အခါစင်ကောင်းမွန်တဲ့တခုစားသင်ပါတယ်ဒါဆိုရင်ကိုယ့်ရဲ့အရှင်အမြတ်ကဘာဖြစ်မလဲဤအရှင်အမြတ်များကငါသည်ဖျားသခင်၏ပုံတရာနဲ့အညီဖန်ဆင်းထားသောဖျားသခင်၏သားဖြစ်ပါတယ်ခရစ်တော်၏အသက်တာသည်ကျွန်တော်တို့ကိုယ်ခန္ဓာထဲသို့ရောက်ရှိလာတော့အခါလုံငန်းစဉ်တိုင်းတွင်ကြုံတွေ့ရသောအခက်ခဲများသည်ကောင်းကြီးများစီသို့ဦးတည်သွားကြောင်းကျွန်တော်သဘောပေါက်ပါတယ်။ယေရှုခရစ်ဒီဖျားသခင်ဖြစ်တော်မူ၏ဆိုတဲ့ကပောက်ချင်းခန်းကြီးတော်ပိုင်ငယ်စင်ငါကိုကိုးကွယ်ခြင်းအပြင်ဖျားသခင်ပေးထားသောအဖြစ်ကိုတင်တွေ့တော့အခါစိတ်မှန်သောငြိမ်သက်မှုနဲ့စိတ်ချမ်းသာမှုကိုရရှိမှာဖြစ်ပါတယ်။ငါရဲ့အားနဲ့ချက်ကိုအတရားမပြူပြီးဘုရားသခင်ကငါကိုရွေးချယ်ပြီးခေါ်ခဲ့တယ်ဆိုတဲ့ယုံကြည်ချက်လည်းရှိရမှာဖြစ်ပါတယ်ကျွန်တော်ဤကုခန္ဓာ၌ခရစ်တော်ပြုသောအမှုရာကိုကျွန်တော်အသုံးပြုပါကခရစ်တော်ကိုခံစားနိုင်မှာဖြစ်ပါတယ်ခရစ်တော်အားဖြင့်စိမံသောဘုရင်ကိုတည်ရှိပြီးနတ်ဆွေရဲ့ဂျွန်ဘဝကနေလွမြောက်ပြီးမာနိုင်အလုတ်များကိုဖြစ်စီရမှာဖြစ်ပါတယ်ကျင်းချင်းများနဲ့ဘီအိုပုတ်အားလုံးကိုဖြည့်ရှင်ပြီးတော့စစ်မှန်သောဇီပရဟိတ်မှုကိုခရစ်တော်၏နာမအမိပြု၍ဆောင်ရွက်ပါအပြစ်တရား၏တကူမှလွတ်မြောက်ပြီးသမာဓိရနှင့်အသက်ဖြစ်သောဘုရားသခင်တွေ့ဆုံဖို့လမ်းစားဖြစ်တဲ့ခရစ်တော်အားဖြင့်ပရိုဖက်တစ်အခြင်းများကိုလုံဆောင်ခြင်းဖြင့်သမာကျမ်းစာတွင်တွေ့ရသောအဖြစ်များကိုရရှိခံစားလိုက်ပါဒီနေ့မှာခရစ်တော်ကိုစံကျင်နဲ့မယုံကြည်တဲ့စကားအလုံးကိုဖျက်လိုက်ကြရအောင်။ဝိညာဉ်ကြီးရထိတ်တဲ့စီဝေးဖြစ်လာပါစေ။ဖျားသခင်ရဲ့နှုတ်ကပတော်တွေကိုတင်းခန္ဓာကိုယ်နဲ့စိတ်မှအသုံးပြုပြီးကဘာပေါ်ရှိဧဝံဂေလိတရားဟောပြောခြင်းဖြစ်တဲ့ကြီးမြတ်သောသာသနာအလုံးကိုရရှိရန်တင့်ကိုကောင်းချီးပေးပါရစေ။အနန္တတကူရှင်ဖျားသခင်ငါသည်ဖျားသခင်သားဖြစ်ပါ၏ကောင်းကင်နှင့်မိကြီးကိုအုပ်စုတော်မူသောခရစ်တော်သည်ငါကိုခန္ဓာမှမူလအပြစ်ကိုဖယ်ရှားခဲ့ပြီးနေ့တိုင်းအတိတ်ဖန်ပြန်လည်စတင်ခွင့်ပေးသောကြောင့်ကျေးဇူးတင်ပါ၏ယခုမှကျွန်တော်ကိုခေါ်၍ကြီးမားသောလုပ်ပိုက်ခွင့်တစ်ခုပေးခဲ့သောယေရှု၏ကြည်ချင်းမေတ္တာဖြင့်ကျွန်တော်အားလူမျိုးပေါင်း138နိုင်ငံအတွက်ကြီးမားတဲ့မရှင်ကိုPC ပေးမဲ့ကပဧဝံဂေလိဝိညာဉ်ကြီးရထိတ်တဲ့စီဝေဖြစ်စီတော်မူပါယေရှုခရစ်တော်နာမ၌ဆုတောင်းပါ၏
Amen.